ခဲ့တဲ့လက်ကုံပိုင်းကနေပြည်တော်မှာစစ်ကောင်စီနဲ့ EOS 5ဖွဲ့တွေ့ဆုံပြီးအယောင်ပြငင်းချမ်းရေးဆွေးနွေးပွဲတစ်ခုပြုလုပ်သွားခဲ့ပါတယ်။ NCA ထိုးရတာကိုအကြောင်းပြပြီးစစ်တပ်အာဏာသိမ်းတာကိုထိုင်ကြည့်နေခဲ့တဲ့ EOS 5ဖွဲ့နဲ့စစ်ကောင်စီရဲ့ဒီဆွေးနွေးပွဲဟာငင်းချမ်းရေးဆိုတာထက်နိုင်ငံတကာအမြင်ကောင်းအောင်လုပ်ပြတဲ့ဟန်ပြတက်တက်ဆွေးနွေးပွဲသာဖြစ်ပါတယ်။ဆွေးနွေးခဲ့တဲ့အကြောင်းအရာတွေကိုကြည့်မယ်ဆိုရင်အဖြေကရှင်းနေပါတယ်။စစ်ကောင်စီကိုနိုင်ငံရေးမှာပါဝင်ခိုင်းနေတဲ့များဘလို့မှမဖြစ်နိုင်တဲ့အခြေခံဥပဒေပြင်ဆင်ရေးငြိမ်းချမ်းရေးညီလာခံကျင်းပရေးဒေသအတွင်းတည်ငြိမ်ရေးနဲ့မူရစ်စေဝါတိုက်ဖြတ်ရေးတို့ကိုဆွေးနွေးခဲ့တာကိုကြည့်ရင်အထိပ္ပယ်ရှိရဲ့ဆွေးနွေးပွဲဟုတ်မဟုတ်ဆိုတာရှင်းနေပါတယ်။အာဏာရှင်ကိုတော်လှန်နေတဲ့အဖွဲ့အစည်းတွေကိုခြံပြီးငြိမ်းချမ်းရေးညီလာခံကျင်းပမယ်ဆိုတဲ့စစ်ကောင်စီရဲ့အတွေးဟာပြက်လုံးတစ်ခုလောက်တောင်တန်ဖိုးမရှိဘူးလို့လည်းဆိုရပါမယ်။စစ်ကောင်စီလက်အောက်ခံအမျိုးသားစည်းလုံးညီညွတ်ရေးနဲ့ငြိမ်းချမ်းရေးဖော်ဆောင်မှုကော်မတီ NSPNC ဟာ NCA လက်မှတ်ထိုးထားတဲ့ EO အဖွဲ့၅ဖွဲ့ဖြစ်တဲ့ကရင်ငြိမ်းချမ်းရေးကောင်စီ KNU KNLA PC ဒီမိုကရေစီအကျိုးပြုကရင်တပ်မတော် DKBA လာဟူဒီမိုကရက်တစ်အစည်းအရုံး LDU ရခိုင်ပြည်လွတ်မြောက်ရေးပါတီ ALP ပိုင်းအမျိုးသားလွတ်မြောက်ရေးအဖွဲ့ချုပ် PNLO ကကိုယ်စားလှယ်တွေကိုနေပြည်တော်ကိုဖိတ်ခေါ်ပြီးဇွန်26ရက်ကနေ28ရက်နေ့အထိဆွေးနွေးခဲ့ကြတာဖြစ်ပါတယ်။ဆွေးနွေးပွဲမှာ EOS 5ဖွဲ့ဟာတစုတစည်းတဲ့ဆွေးနွေးရေးမှုကိုကင်ထားပြီးတစ်ဖွဲ့ကိုကိုယ်စားလှယ်3ယောက်ပါတဲ့ကိုယ်စားလှယ်အဖွဲ့ Delegation of PPST Members D5PM ကိုဖွဲ့စည်းက NSPNC ခေါင်းဆောင်တွေနဲ့ဆွေးနွေးခဲ့တာလို့ EOS အဖွဲ့5ဖွဲ့ကထုတ်ပြန်ခဲ့တာတွေ့ရပါတယ်။စစ်ကောင်စီနဲ့ဆွေးနွေးနေတဲ့ EOS 5ဖွဲ့ဟာအပြစ်ရထားတဲ့လက်နက်ကင်အဖွဲ့တွေနဲ့ဖွဲ့စည်းထားတဲ့ငြိမ်းချမ်းရေးလုပ်ငန်းစဉ်ဦးဆောင်မှုအဖွဲ့ PPST အဖွဲ့ရဲ့မှာပါဝင်တဲ့တိုင်းမာလက်နက်ကင်အဖွဲ့ EOS တွေလည်းဖြစ်ပါတယ်။PPST ကိုအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD အစိုးရလက်ထက်မှာအစိုးရနဲ့နိုင်ငံရေးညှိနှိုင်းမှုတွေပြုလုပ်ဖို့ NCA လက်မှတ်ထိုးထားတဲ့ EOS 10ဖွဲ့နဲ့2016ခုနှစ်ကဖွဲ့စည်းခဲ့ရလေဖြစ်ပါတယ်။ဒီထဲမှာပါတဲ့ရှမ်းပြည်ပြန်လည်ထူထောင်ရေးကောင်စီ RCSS နဲ့မွန်ပြည်သက်ပါတီ NMSP တို့ကတော့စစ်ကောင်စီနဲ့တရားတွေ့ဆုံဆွေးနွေးမှုတွေလုပ်နေခဲ့တာပါ။ကရင်အမျိုးသားအစည်းအရုံး KNU ၊ချင်းအမျိုးသားတပ်ဦး CNF နဲ့မြန်မာနိုင်ငံလုံးဆိုင်ရာကျောင်းသားများဒီမိုကရက်တစ်တပ်ဦး ABSDF တို့ကတော့အာဏာရှင်တော်လှန်ရေးအင်အားစုတွေနဲ့အတူစစ်ကောင်စီကိုလက်နက်ကင်တိုက်ခိုက်နေတာဖြစ်ပါတယ်။နေပြည်တော်ဆွေးနွေးပွဲမှာစစ်ကောင်စီနဲ့ EOS 5ဖွဲ့ဟာ2008ဖွဲ့စည်းပုံအခြေခံဥပဒေကပြင်ဆင်လိုတဲ့အချက်တွေကိုအကြံပြုတာအရင်ကဆွေးနွေးပွဲမှာသဘောတူထားတဲ့အချက်တွေကိုအကောင်အထည်ဖော်ရေးနဲ့ပြည်အောင်စုငြိမ်းချမ်းရေးညီလာခံကျင်းပရေးဒေသအတွင်းတည်ငြိမ်ရေးနဲ့မူရစ်စေဝါတိုက်ဖြတ်ရေးတို့ကိုဆွေးနွေးခဲ့တယ်လို့တော့ EOS 5ဖွဲ့ကထုတ်ပြန်ကြမှာဖော်ပြထားပါတယ်ဆွေးနွေးပွဲဒုတိယရက်မှာတော့ EOS 5ဖွဲ့ဟာ PPSD 10ဖွဲ့ရဲ့အခြေခံမူတွေ PPSD 9ဖွဲ့ရဲ့မူတွေနဲ့ NCA လက်မှတ်ထိုးထားတဲ့ EAO 9ဖွဲ့ရဲ့အလွတ်တဘောတွစ်ဆုံညှိနှိုင်းရေးအဖွဲ့ကရရှိထားတဲ့မူတွေအလုံးကိုကိုစားပြုဆွေးနွေးခဲ့လို့တော့ဆိုပါတယ်။ဒါအပြင်ထိုင်းနိုင်ငံချင်းမိုင်မှာ2023ခုနှစ်ဇွန်18ရက်နေ့ကပြုလုပ်ခဲ့တဲ့ EAOS 10ဖွဲ့ကြားကရထားတဲ့ပုံတဘောတူညီချက်13ချက်ကိုတင်ပြပြီးပြင်းစင်ချက်အနေငယ်နဲ့အတီးပြုတ်ခဲ့ရလို့ထုတ်ပြန်ခဲ့တာတွေ့ရပါတယ်။အဲ့ဒီနောက်ဆွေးနွေးပွဲတတိယရက်မှာမူပိုင်းဆိုင်ရာသဘောတူညီချက်၄ချက်နဲ့လုပ်ငန်းပိုင်းဆိုင်ရာသဘောတူညီချက်၅ချက်ကိုလက်မှတ်ထိုးခဲ့ကြရလို့ဆိုပါတယ်။စစ်ကောင်စီဘက်ကလည်း EOS 5ဖွဲ့နဲ့သဘောတူညီချက်တွေလက်မှတ်ထိုးခဲ့တယ်ဆိုပေမဲ့ဘယ်အချက်တွေကိုလက်မှတ်ထိုးတယ်ဆိုတာကိုတော့အသေးစိတ်မထုတ်ပြန်ခဲ့ပါဘူး။စကောင်စီဆွေးနွေးပွဲတက်ခဲ့တဲ့ရခိုင်ပြည်လူမျိုးရေးပါတီ ALP ဥက္ကဋ္ဌစောမြရာစာလင်းကတော့လက်ရှိမြန်မာနိုင်ငံရေးအခြေအနေအရတိုင်းမလက်ကန်အဖွဲ့တွေအားလုံးပါဝင်တဲ့ဆွေးနွေးပွဲဖြစ်လာဖို့ကအခက်အခဲရှိနေသေးတယ်လို့ဆိုခဲ့ပါတယ် PNLO နိုင်ရကဗိုလ်မှူးကြီးခွန်ဥက္ကာကတော့ EOS 5ဖွဲ့ဟာငြိမ်းချမ်းရေးလုပ်ငန်းစဉ်ဦးဆောင်အဖွဲ့ PPSD ကချမှတ်ခဲ့တဲ့စုပေါင်းမှုကိုတခြား EOS တွေကိုစားရှေ့ထွက်ပြီးဆွေးနွေးနေရတာဖြစ်တယ်လို့ဆိုပါတယ်ဘုံမူကြီးခွန်ဥက္ကာရဲ့ပြောဆိုချက်နဲ့ပတ်သက်ပြီး KNU ပြောရေးဆိုခွင့်ရှိသူဘဒိုစောကလေစေးကတော့စစ်ကောင်စီနဲ့တွဲဆုံဆွေးနွေးနေတဲ့ EOS တွေကို KNU ကိုစားဆွေးနွေးပေးဖို့လုတ်ပိုင်ခွင့်မပေးထားဘူးလို့တုံ့ပြန်ခဲ့ပါတယ်။
လက်ရှိ EOS 5ဘွဲ့ဟာကျန် PPSD ကိုစားရှေ့ထွက်ဆွေးနွေးပေးနေရဆိုတာကိုတော့လက်ခံလို့မရသလိုရှေ့ထွက်ပြီးကိုစားဆွေးနွေးပေးဖို့ဘာလုပ်ပိုင်ခွင့်မှမပေးထားဘူးလို့ဘဒိုစောကလေးစီကပြောပါတယ်။ဒါအပြင်အရှင်ကအဖွဲ့ဝင်10ဘွဲ့ရှိခဲ့တဲ့ PPSD ဟာလက်ရှိမှာ5ဘွဲ့သာကျန်တဲ့အထိပြောင်းလဲသွားတဲ့အကြောင်းအရင်းကိုကျန် EOS အဖွဲ့တွေပြန်လည်သုံးသပ်တင်တယ်လို့လည်းထောက်ပြခဲ့ပါတယ်။အခုကျန်နေတဲ့ EOS 5ဘွဲ့အနေနဲ့ဘာရည်ရွယ်ချက်နဲ့တွားနေရဆိုတာကိုနားမလည်သလို PPSD ကိုဖွဲ့စည်းခဲ့တာက Federal Democracy ကိုရရှိဖို့အတွက်ဆွေးနွေးဖို့ရည်ရွယ်ချက်တွေနဲ့ဖွဲ့စည်းခဲ့တာလို့လည်းဆိုခဲ့ပါတယ်။အခုဆွေးနွေးတဲ့အကြောင်းအရာတွေကိုကြည့်ရင်ရည်ရွယ်ချက်တွေနဲ့အများကြီးကွဲလွဲနေတယ်လို့ဘဒိုစောကလေးစီကဝေဖန်သွားခဲ့ပါတယ်။စကောင်စီနဲ့ဆွေးနွေးခဲ့တဲ့ EOS 5ဘွဲ့ရဲ့အခြေအနေဟာဖက်ဒရယ်တောင်းဖို့နေနေတတာသူတို့ကိုယ်တိုင်ရက်တီရေးအတွက်တောင်မနေရုံးကန်နေရတဲ့အဖွဲ့အစည်းတွေဖြစ်ပါတယ်။လက်နက်ကင်တက်အင်အားနှဲပါတဲ့အပြင်သက်ဆိုင်ရာမျိုးနွယ်စုအလိုက်လူလူကိုစားပြုနိုင်တဲ့အခြေအနေတောင်မရှိပါဘူး။ဒါကြောင့်လည်းစစ်ကောင်စီသဘောဆန္ဒအတိုင်းသွားနေရတဲ့အဖွဲ့တွေအဖြစ်ရှိနေကြတာပါ။အခုဆွေးနွေးပွဲမှာခြေဥ်ပြင်ဆင်ရေးနဲ့ငြိမ်းချမ်းရေးညီလာခံလုပ်ဖို့အကြောင်းပြောတာဟာသူတို့သဘောဆန္ဒဆိုတာထက်စစ်ကောင်စီရေးပေးတဲ့ဇညွန့်အတိုင်းလိုက်ကနေကြအောင်တတ်တပဲဖြစ်ပါတယ်။စကောင်စီရဲ့ရည်ရွယ်ချက်ကရှင်းရှင်းလေးပါ။တိုင်းပြည်ပြန်လည်တည်ငြိမ်ငြိမ်းချမ်းရေးအတွက်တိုင်းသားလက်နက်ကိုင်အဖွဲ့အစည်းတွေနဲ့ငြိမ်းချမ်းရေးဆွေးနွေးပွဲတွေလုပ်နေတယ်ဆိုတာကိုနိုင်ငံတကာအမြင်ရအောင်လုပ်ဖို့ပဲဖြစ်ပါတယ်။အဓိကအနေနဲ့အာဆီယံနဲ့ကုလသမဂ္ဂတို့ကိုသူတို့ငြိမ်းချမ်းရေးဆွေးနွေးပွဲတွေလုပ်နေပြီးစိတ်တူကိုယ်တူဆွေးနွေးနေတဲ့တိုင်းသားလက်နက်ကိုင်အဖွဲ့အစည်းတွေလည်းရှိနေရဆိုပြီးပြချင်နေတာဖြစ်ပါတယ်။ဒါအပြင် NUG PDF နဲ့အာနာရှင်တော်လန်ရေးမှပါဝင်နေတဲ့အဖွဲ့အစည်းအလုံးကိုအကြမ်းဖက်အဖွဲ့အစည်းတွေအဖြစ်နိုင်ငံတကာကိုပုံဖော်ပြချင်နေတာဖြစ်ပါတယ်။စစ်တပ်ကအာနာသိမ်းပြီးတဲ့နောက်အာနာရှင်စနစ်ကိုပြန်လည်အသက်သွင်းနေတဲ့စစ်ကောင်စီကိုလက်နက်ဆွဲကင်ပြီးတော်လန်နေတဲ့အဖွဲ့အစည်းပေါင်းရာနဲ့ချီကိုရှိနေခဲ့တာဖြစ်ပါတယ်။ဒါကိုသူတို့စကားနားထောင်မဲ့ EOS 5ဘွဲ့လောက်နဲ့ငင်းချမ်းရေးဆွေးနွေးပွဲလုပ်နေတယ်ဆိုတာကတော့စဉ်းစားတာကြည့်ပြီးတော့ဖြစ်နိုင်မနိုင်ဆိုတာပြောနေစရာတောင်လိုမယ်မထင်ပါဘူး။အခုဆိုရင်အာနာသိန်းစကောင်စီရဲ့ဇသိန်းခန့်ဟာနီးတဲ့နီးလာနေပြီလေဖြစ်ပါတယ်။အရှင်ကတက်အပြင်ထွက်ရင်တက်ကွင်းဖြစ်ခဲ့တဲ့စကောင်စီတက်တွေအတွက်အခုဆိုရင်နေရာတိုင်းကတက်ကွင်းလိုဖြစ်လာနေပြီဖြစ်ပါတယ်။တရင်တစ်ခုလုံးတော်လန်ရေးအင်အားစုတွေစီမှာလက်နက်ချတဲ့အထိတက်ပြတ်လာနေပြီဖြစ်ပါတယ်။ဒါကိုတနက်တစ်ချက်တောင်မဖောက်တဲ့လက်တဆုပ်စာ EOS 5ဘွဲ့နဲ့ငင်းချမ်းရေးဆွေးနွေးနေတယ်ဆိုတဲ့စစ်ကောင်စီရဲ့လှုပ်ဆက်ကြီးကိုနိုင်ငံတကာမပြောနဲ့ခလေးတောင်ရှုံမှာမဟုတ်ဘူးဆိုတာသိကြနေပါတယ်။